တနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့မှသတင်းမီဒီယာဥပဒေနဲ့တရားစွဲဆိုထားတဲ့တနင်္သာရီပတ်စင်စာနယ်ရဲ့မဲဆွေအပြုံတယောစာအမှုနဲ့ပတ်သက်ပြီး36ကြိမ်မြောက်ရုံးချင်းဖြစ်တဲ့ဖေဖော်ဝါရီလ18ရက်နေ့မှာတော့တရားရုံးကဌာနအနေနဲ့ပြစ်မှုထင်ရှားကျွလွန်တယ်လို့ဆိုကငွေတန်5သိန်းသို့မဟုတ်ထောင်ဒဏ်6လကြာခံစေဖို့အမိန့်ချမှတ်ခဲ့ပါတယ်။2019ခုနှစ်နိုဝင်ဘာလ20ရက်နေ့ထုတ်တနင်္သာရီပတ်စင်စာနယ်မှာဖော်ပြပါရှိတဲ့မဲဆွေအပြုံတယောစာစောင်းပါနဲ့ပတ်သက်ပြီးဝန်ကြီးချုပ်ဒေါက်တာလလစ်မော်ရဲ့ဒေခါကိုထိခိုက်စေတယ်လို့ဆိုကတိုင်းနေတိုင်းဆူရအဖွဲ့မှတနင်္သာရီကျနေအပေါ်သတင်းမီဒီယာဥပဒေနဲ့တရားစွဲဆိုဖို့ဒဝယ်မြို့နယ်တရားရုံးထံဥတိုက်လျှောက်ထားခဲ့တာဖြစ်ပါတယ်။စတဲ့ဥတိုက်လျှောက်ထားခဲ့တဲ့2019ခုနှစ်နိုဝင်ဘာလ23ရက်နေ့မှစပြီးလက်ရှိအချိန်ထိတနှစ်ကျော်ကာလအတွင်းရုံးချင်း30ကျော်စစ်ဆေးခဲ့ပြီးတဲ့နောက်36ကြိမ်မြောက်ရုံးချင်းဖြစ်တဲ့ဖေဖော်ဝါရီ18ရက်နေ့မှအပြစ်သက်အမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့တနင်္သာရီကျနေအမှုနဲ့ပတ်သက်ပြီးတော့တရားရုံးကအပြစ်ရှိတယ်လို့မိန့်ချတယ်ပေါ့နော်။တန်ခွေမပိတ်ဆောင်ရမယ်။မိန့်ချတယ်။သူပြောသားတဲ့အထက်မှာကကျတော့ဒီတရားစာကဒီဝန်ကြီးချုပ်နဲ့ဝန်ကြီးချုပ်ရဲ့မိသားစုတိုက်ဆိုးရဖက်ကိုညီညွတ်နဲ့ဆိုတော့ပေါ်လွင်တယ်။နောက်တစ်ချက်ကကျတယ်ဆိုရင်ဒီထက်မှာရေးသားချက်တွေကဒီမင်းရဲ့လောလောဆယ်နှုတ်ဆန်တွေရဲ့ပြပောက်ကိုရောက်နေတယ်ပေါ့နော်လူခွေရေးဆိုင်ရာနှုတ်ဆန်တွေပြပောက်ကိုရောက်နေတယ်ဆိုတော့သုံးသက်ချက်တွေ့ရတယ်အဲ့ဒါကြောင့်ဒီလိုမိတ်ချတယ်ဆိုပြီးတော့သူရဲ့သုံးသက်ချက်တွေ့ရပေါ့ဒီတရားသူကြီးမိတ်ချတာတော့ဟိုကတန်ဝင်ငွားသိမ်းဆောင်မဆောင်ရင်တော့ထောင်ချောင်းလာအကြခံရပါတော့နော်ဆိုတော့ကျွန်တော်မီဒီယာဟိုပုံမှန်အရကကြတော့ဒီတန်ဝင်သုံးသိမ်းတဲ့ဆက်တင်ကြအကြခံရပါတော့ဟိုကတော့ငွားသိမ်းလို့ချမှတ်တယ်ကျွန်တော်တန်ဝင်5သိန်းဆောင်ခဲ့တယ်။ကျွန်တော်5သိန်းဆောင်ခဲ့တယ်။အခုလိုမိတ်ချလာတဲ့ပသက်ပြီးကြတော့နောက်လျှောက်ပြုတ်ခဲ့တာတွေလည်းအများကြီးပါပဲเนาะ။ဆိုတော့ကျွန်တော်ဒီရေးခဲ့တာတွေကမီဒီယာလောလောဆယ်ရဲ့ဆိုတော့လုံခြုံရေးရရေးခဲ့ခြင်းတာဖြစ်တယ်။ဆိုတော့ဒီမိတ်ချမှန်းတဲ့ပုံမှာတော့ကျွန်တော်ညီလေးပြောခြင်းတာတော့တမိုင်းပေါ့ဗျာ။တမိုင်းတွေရေးကြတာပေါ့။တက်ဆိုင်ရောတရားစွဲတဲ့ဆိုရဖို့ဝင်ချောက်ကလည်းသူ့တမိုင်းကိုသူရေးခဲ့တာပဲ။ကျွန်တော်လည်းကျွန်တော်တမိုင်းကျွန်တော်ရေးခဲ့ကြတယ်။အခုရုံးတော်ကလည်းရုံးတော်ရဲ့တမိုင်းကိုရေးခဲ့တယ်။ဒါလည်းတမိုင်းတစ်ခုဖြစ်မှာပေါ့။ဆိုတော့ကျွန်တော်နေလည်းအဲ့လိုပဲ။အခုလိုအမိတ်ချမှတ်ခဲ့မှုအပေါ်ခရိုင်အဆင့်ကိုအယူခံတက်မတက်ကိုမူသူရဲ့ရှေ့နေရင်းနဲ့ဆွေးနွေးပြီးဘယ်လိုဆက်လက်ဆောင်ရွက်မယ်ဆိုတာကိုတိုင်ပင်သွားဦးမှာဖြစ်ပြီးလက်ရှိမှာဆုံးဖြတ်ချက်မချရသေးကြောင်းဦးမျိုးအောင်ကပြောကြားပါရယ်တရားရုံးကဂျာနယ်အနေနဲ့ပြစ်မှုထင်ရှားကျွလွန်တယ်လို့ဆိုကငွေဒဏ်5သိန်းသို့မဟုတ်ထောင်ဒဏ်6လကြာခံစေဖို့အမိတ်ချမှတ်ခဲ့မှုအပေါ်လာရောက်ဝန်ရံကဲ့သို့ဒဝယ်သူတေသနအသည်မှဥက္ကဋ္ဌဦးစော်သူရကအခုလိုပဲပြောပါရယ်ကျွန်တော်တို့ကတော့စိတ်မကောင်းဘူးပေါ့နော်ကျွန်တော်ဒါမီဒီယာလော့ကတစ်ခုလုံးအတွက်လည်းမကောင်းတာပေါ့ဒီလူတယောက်ရဲ့လွတ်လပ်စွာရေးသားပေါ်ထုတ်ခွင့်ကိုကျွန်တော်ထိခိုက်တယ်လို့မြင်ပါတယ်ဒါကပြန်လဲဟိုဖြစ်နိုင်ရင်တော့နော်ကျွန်တော်တို့ကခရိုင်တိုင်းပြည်တော်စုစစ်တက်ပြီးတော့အမှန်တရားအတွက်ကျွန်တော်တို့ရည်တည်ဖို့လိုမှာပေါ့နော်ဒီဟာလည်းဟိုမီဒီယာလော့ကတစ်ခုလုံးအတွက်ဒါစိန်ခေါ်ချက်တစ်ခုပါပြီးလို့ချင်းဟိုဂျန်တဲ့အဓိကအပြင်ရန်ကုန်တိုင်းလိုမျိုးပေါ့နော်မီဒီယာကောင်စီကိုသူတို့စာတင်တယ်အဲ့ဒါဆိုရင်ဖြေရှင်းတယ်ပြီးသွားမယ်ကိစ္စမျိုးပေါ့နော်အခုကျွန်တော်တို့ဘက်ကမီဒီယာဘက်ကမှားတယ်အပြစ်ရှိတယ်လို့ဆုံးဖြတ်ချက်မျိုးကကျွန်တော်တို့ပြည်သူတွေအတွက်ပါခံစားရတဲ့ကိစ္စပေါ့နောက်ကအစိုးရကိုထောက်ပြဖို့ဝေဖန်ဖို့အတွက်ကျွန်တော်တို့ပြည်သူကကြောက်သွားနိုင်တယ်စိုးရိမ်စရာတွေဖြစ်လာမယ်အမှန်ကိုမပြောရတဲ့ကိစ္စကြီးဖြစ်သွားနိုင်မယ်လို့ခံစားမိပါတယ်ဒီအမှုတအမိန့်ချမှတ်တဲ့အထိရုံးချင်း36ကြိမ်ချင်းစုစစ်ဆေးခဲ့ရမှာတရားလိုပြတဲ့အဖြစ်တရားလိုအပါအဝင်3ဦးစစ်ဆေးခဲ့ပြီးတတိယကံဆောင်ရွက်စာရန်4မျိုးတင်ပြခဲ့ကြောင်းတရားခံပမာတရားခံအပါအဝင်တရားခံပြတတိယ9ဦးကိုစစ်ဆေးခဲ့ပြီးတတိယကံဆောင်ရွက်စာရန်14မျိုးတင်ပြခဲ့ကြောင်းနဲ့အခုချမှတ်ခဲ့တဲ့အမိန့်နဲ့ပတ်သက်လို့ကျေနပ်မှုမရှိပါကရပ်ပေါင်း30အတွင်းအယူခံပြင်ဆင်အမှုတက်ရောက်နိုင်တယ်လို့သိရပါတယ်